ငယ်ချင်းတို့ရေမင်္ဂလာပါ။ဩငါကမင်္ဂလာပါလို့ပြောတာနော်။တငယ်ချင်းတို့ကငါနဲ့ငါတငယ်ချင်းတွေအကြောင်းပြောပြခြင်းနဲ့ချင်းတို့ရေမင်းတို့တွေတို့တွေဘသူတွေပဲဖြစ်ဖြစ်တို့တွေအားလုံးအတူတူပဲတို့တွေအားလုံးအတူတူကစားနိုင်တယ်လေးလာနိုင်တယ်ဆိုတာသတိရနော်